မင်္ဂလာပါထိုင်းဘာသာစကားလေ့လာခြင်းနဲ့မြန်မာပြည်သားများအတွက်ဒီဗီဒီယိုမှာထိုင်းစကားတစ်နည်းငါလုံးကိုကျွန်တော်နဲ့အတူလေ့လာကြရအောင်နီးစပ်ရာနေရာများနဲ့ဆိုင်တဲ့စကားတွေကိုလေ့လာကြရအောင်အိမ်บ้านบ้านบ้านเจ้าโรงเรียนโรงเรียนโรงเรียนอโลที่ทำงานที่ทำงานที่ทำงานสีตลาดตลาดตลาดใส่ร้านร้านร้านဒီဗီဒီယိုကမိတ်ဆွေအတွက်အသုံးဝင်တယ်ဆိုရင် like လုပ်ပေးပြီး subscribe လုပ်ပေးထားပါနောက်ဗီဒီယိုမှာထိုင်းဘာသာစကားနေတိုင်းငါလုံးနဲ့ပြန်တွေ့ကြမယ်